မန္တလေးမြို့မယမ်းကြံစိတ်ကမ်းမှာမန္တလေးနဲ့ဗမော်ကိုခောက်ပြန်ပြေးဆွဲနေတဲ့ဆန္နာမင်းခရီးသည်တင်မော်တော်တစ်စီးမီးလောင်ပောက်ကွဲခဲ့တဲ့အတွက်မြို့သမီးတို့ပျောက်ဆုံးနေပြီးခရီးသည်ရှစ်ဦးဒဏ်ရာပြင်းထန်ရရှိခဲ့ပါတယ်။ဆန္နာမင်းခရီးသည်တင်မော်တော်ဟာထွက်ခွာဖို့အတွက်စခန်းအတွင်းစီဖြည့်နေချိန်မှာပောက်ကွဲခဲ့တာဖြစ်တယ်လို့မန္တလေးတိုင်းမိသက်ဦးစီးမှုဦးတိုးကြည်က RFA ကိုပြောပါတယ်။ဒါချစ်ခဲ့ပါလေ။ဒါသူတင်မောပြင်းနေနဲ့ပြန်သူအရင်ချိုင်းဟိုဒီနေ့ဘယ်နဲ့ပြန်ထွက်မလဲပြောတယ်။ဒီနေ့ဆက်ပြီးတော့ဆက်ကိုပြန်မျိုးနဲ့ဖြစ်တယ်။မီးလောင်ပောက်ကွဲချိန်မော်တော်ပေါ်မှာခီးတဲ့50ကျော်ရှိနေပြီးပောက်ကွဲမှုစတင်ဖြစ်ပွားတဲ့စက္ကန့်အတွင်းနဲ့အနီးအနားမှာရှိနေတဲ့ဆက်ပြင်းဆရာ2ဦးနဲ့ခီးတဲ့2ဦးဟာဒဏ်ရာပြင်းထန်ခဲ့တယ်လို့မန္တလေးတိုင်းဒေသကြီးကြက်ချီနီအသင်းကတာဝန်ရှိသူတဦးဖြစ်တဲ့ဦးမောင်မောင်နိုင်ကပြောပါတယ်စီဟိုဟာဖြစ်တာတော့ဟိုဟိုဟာပေါ့၃ယောက်ပေါ့နော်၁ယောက်ကိုဆေးုံပို့တာဒီဟာတာဆိုတော့ရေဘူးလောင်လောင်ရေဘူးလန်းကုန်တာလေနော်မော်တော်မီးလောင်ပောက်ကွဲမှုကြောင့်ဒဏ်ရာရသူတွေကိုမန္တလေးပြည်သူဆေးုံကြီးကိုတင်ပို့ဆေးကုသမှုခံယူနေပြီးပျောက်ဆုံးနေတဲ့အမျိုးသမီးကိုတော့ဒီနေ့ညနေပိုင်းထိရှာမတွေ့သေးဘူးလို့သိရပါတယ်ဆန္နာမင်းခီးတဲ့တင်မော်တော်ပောက်ကွဲမှုဟာမန္တလေးမြို့မှာ2013ခုနှစ်အတွင်းပထမဆုံးအကြိမ်ဖြစ်ပြီးကာလာတံပိုး730ကျော်ဆုံးရှုံးခဲ့တယ်လို့သိရပါတယ်ခင်ဗျာ။